Hello, my Mingla ba. Myan crypto ga yashi tha crypto na patat de naw song ya tadain ni go tin set pe ba me. Scammer tyaok ga nai go Twitter paw ma tet jwa lai lo aphan khan lai ya de tadain ne atu. Twitter paw ga ni doge to be paw aphan khan lai ya de tadain a paw win. Elon Musk ga creator re go ngajin si ne ngajin pyan jaw pho chou sa ni de tadain ni go tin set pe twa ma phit par de. Chinaw ga do season tin set tu admin khu phit par de khamya. But မှာတပုတ်အနေနဲ့နာယီကိုတွစ်တာပေါ်မှာတက်ကြွားလို့အဖမ်းခံလိုက်ရတဲ့စကမ်မာတယောက်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ဘလော့ချင်းစုံတော်တူဖြစ်တဲ့ Zash HBD ကစတင်ပေါ်ထုတ်လိုက်တဲ့ချစ်စီနီကယ်ဆိုတဲ့ လူတွေကိုလိန်စားနေခဲ့တာဖြစ်ပြီးသူ့ရဲ့နာယီကြီးကိုတွစ်တာပေါ်တက်ကြွားရာကနေတဆင့်ဇက်ဟက်အက်ဘီဒီကတတိထားမိသွားပြီးတော့သူစီကိုနာယီရောင်းလိုက်တဲ့သူကိုစုံစမ်းအက်ဘီအိုင်နဲ့ချိတ်ဆက်ပြီးတော့စီနီကယ်ကိုအက်ဘီအိုင်ဘက်ကဖမ်းဆီးနိုင်ခဲ့တာဖြစ်ပါတယ်ဒီဦးရီမတ်ဘီကနာယီဟာတန်ဂျေးရှိပြီးတော့ရောင်းသူစီကနေ USDC အသုံးပြုပြီးဝယ်ယူခဲ့တာဖြစ်ပါတယ်ဒီ transition အားလည်းဘလော့ချိန်းပေါ်မှာမှတ်တမ်းရှိနေပါတယ်ဒါအပြင်နာယီဝယ်ရာမှာအသုံးပြုခဲ့တဲ့ wallet address အား Twitter ပေါ်မှာလူတွေကိုလိန်လေဒုံးကအသုံးပြုခဲ့တဲ့ wallet တွေတဲကတခုဖြစ်နေတာကြောင့်စီနီကယ်ဟာဟော်ရာ8ဆက်ဖြစ်ကြောင်းအတည်ပြုနိုင်ခဲ့တာလည်းဖြစ်ပါတယ်ဇက်ဟက် ဖေရှိဆိုက်ကနေတဆင့်လိန်လေခိုးယူခဲ့တဲ့ပြင်သစ်လူလိန်တစ်တိုက်ကိုလည်းပြင်သစ်ဆိုင်ပါရဲတပ်ဖွဲ့နဲ့ပူးပေါင်းဖမ်းဆီးခဲ့ပါသေးတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့ Twitter ဟာ user တွေအတွက်ဘာမှထွေထွေထူးထူးလုပ်เสียမလိုပဲ၃ရလွယ်ကူတာကြောင့်အတော်များများရဲ့အကြိုက်ဖြစ်နေခဲ့တာဖြစ်ပြီးအခုလိုဘန်းလိုက်တဲ့အတွက်ဒိုဂျ်ကွန်မြူနတီကတော့မကြိုက်လာပါဘူးတွစ်တာဟာသူတို့ကိုယ်ပိုင်ပေးမဲ့မက်သက်တွေထွက်လာတော့မှဖြစ်တဲ့အတွက်ဒီလိုမျိုးသားပါတီပေးမဲ့တွေကိုဘန်းနေတာလို့ယူဆရပါတယ်ဒီလိုဘန်းလိုက်တဲ့အတွက်ဒိုဂျ်ရဲ့ဈေးကိုတော့တစ်စုံတရာအကျိုးတက
တင်ဆက်ပေးကြပါတယ် Twitter ဟာကြော်ညာတွေကရတဲ့ဝင်ငွေတွေကို Twitter content creator တွေနဲ့ဝေမျှပြီးယူသွားမယ်လို့ Elon Musk ကပြောလာပါတယ် Twitter ပေါ်က content creator တွေရဲ့ reply တွေမှာပြမဲ့ကြော်ညာတွေရဲ့ဝင်ငွေကို creator တွေစီကိုလည်းတစ်စိတ်တစ်ပိုင်းပြန်ပေးသွားမှာဖြစ်ပြီးတော့ဘလောက်ပမာဏအတွက်ဘလောက်ရာဂိုင်းလုံးပြန်ပေးသွားမှာလဲဆိုတာကိုတော့ဖော်ပြထားခြင်းမရှိပါဘူးဒါပေမဲ့ဘလောက်မှမသိပြန်ရမယ်ဆိုတဲ့ဒီအခွင့်အရေးကြီးကို Twitter Blue Subscriber တွေသာရနိုင်မှာဖြစ်ကြောင်းလဲမဟာစီးပွားရေးသမားကြီး Elon Musk ကဖြစ်ဆွက်ပြောထားပါသေးတယ် Twitter Blue Subscriber ဆိုတာက Twitter ကိုတစ်လ8ဒေါ်လာပေးပြီး3မှာသာရနိုင်မှာဖြစ်ပါတယ်အချို့တွေကတော့ Elon Musk ဟာငချင်းစီနဲ့ငချင်းပြန်ကြော်မာတာဖြစ်ပြီးပြန်ရမယ့်ကြော်ညာကဟာတစ်လပေးရတဲ့8ဒေါ်လာကိုတောင်းကာမိပါမလားဆိုပြီးဝေဖန်နေကြပါတယ် Twitter သမိုင်းတလျှောက်မှာတော့ Twitter ဝင်ငွေရဲ့90ရာခိုင်နှုန်းဟာကြော်ညာတွေကရရှိခဲ့တာဖြစ်ပြီး Elon Musk လက်ထက်မူဝါဒအပြောင်းအလဲတွေကြောင့် Twitter မှာကြော်ညာထည့်နေကြ company တွေဟာလည်းကြော်ညာထည့်နှုန်းတဝက်နီးပါးအထည်ကို short ချထားတာဖြစ်တာကြောင့်ကြော်ညာဝင်ငွေဘက်မှာအားနည်းနေပါတယ်ဒါပေမဲ့ Elon Musk ကတော့ Twitter အတွက်ဝင်ငွေကိုသူများအားကိုးစရာမလိုတဲ့ဝင်ငွေစည်းကြောင်းတစ်ခုကနေဖန်တီးဖို့စဉ်းစားနေပုံရပါတယ်ဟုတ်ကဲ့ပါဒါကတော့ Myan Crypto ကရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်မိတ်ဆွေတို့မှာ Cryptocurrency ဝယ်ရောင်းလုပ်ဖို့ Binance Account တခုမရှိသေးဘူးဆိုရင် 20% fee discount ရတဲ့အခုကုတ်ကိုအသုံးပြုပြီးတော့အကောင့်ဖွင့်နိုင်ပါတယ်။နားဆင်ပေးခဲ့ကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။